ကဲတင်တဲ့အားလုံးမင်္ဂလာပါဒီနေ့ဆရာသင်ခန်းစာလေးတွေဆက်ပြီးတော့သင်ကြားပေးပါမယ်ဆရာသင်ခန်းစာလေးတွေကိုနည်းနည်း speed တင်ဖို့အတွက်ဆုံးဖြတ်လိုက်ပါတယ်အဲ့တော့ဆရာတို့နောက်ပိုင်းမှာ input တွေကပို့ပြီးတော့sensor တွေကပို့ပြီးအဆင့်မြင့်လာပါတယ် advanced ဖြစ်လာပါတယ်ဥပမာဆိုလို့ရှိရင်ဒီ sensor ဆိုလို့ရှိရင်သူ့ရဲ့microbit လေးရဲ့ဘေးနားမှာတန်လိုက်အားအပြောင်းလဲရှိတာကို detect လုပ်ပြီးတော့ပေးနိုင်ပါတယ်အဲ့တော့ 3 dimension မှာဟုတ်လား x ရယ် y ရယ် z ရယ်ဆိုပြီး3ခုရှိပါတယ်အဲ့ဒီ x y z 3ခုလုံးကိုခွဲပြီးတော့တိုင်းနိုင်တယ်လို့အဲ့ဒီကနေမှလည်းသူ့ရဲ့ strength ကိုတိုင်းနိုင်ပါတယ်အဲ့တော့ဆိုလိုချင်တာကဘေးနားကိုရောက်လာတဲ့တန်လိုက်ရဲ့အားဘယ်လောက်ရှိလဲဆိုတော့တိုင်းပေးနိုင်ပါတယ်အဲ့တော့ဆရာတို့ကလောတဲ့ဝင်ရိုးတွေအနေနဲ့တိုင်းစရာအတိအကျတိုင်းစရာမလိုပါဘူးလောတဲ့သူ့ဘေးနားရောက်လာတဲ့ဒီတန်လိုက်ရဲ့ strength ဘယ်လောက်လဲသိရင်တော်တော်အလုပ်ဖြစ်ပါတယ်အဲ့ဒါကိုဆရာတို့ဒီဟိုနဲ့ကြည့်အောင် show number နဲ့ကြည့်အောင်အဲ့ show number နဲ့ကြည့်မယ်ဆိုလို့ရှိရင်သူ့နံပါတ်တွေပြောင်းနေတဲ့ဟာကိုဆရာတို့ sorry forever လေးထည့်ရအောင်အဲ့သူ့နံပါတ်တွေပြောင်းနေတဲ့ဟာဆရာတို့တွေ့နေရမှာဖြစ်ပါတယ်ဒီ program ကို Microbit ထဲရေးထည့်ကြည့်ပါမယ်ရေးထည့်ပြီးဆရာတို့ဘာတန်ဖိုးတွေရတယ်လဲဆိုတာကိုတစ်ချက်ကြည့်အောင်အဲ့တော့ program လေးကတော့တစ်ချောင်းနဲ့ဒါပေမဲ့တကယ်သူ့မှာရှုပ်ထွေးတဲ့သဘောတရားတွေအများကြီးပါတယ်အခြေခံ theory တွေသိဖို့လိုတာလေးတွေရှိတယ်ဒါရင်ဒီ beginner level အနေနဲ့ဆိုရင်တော့နည်းနည်းလောက်သိရင်အဆင်ပြေပါတယ်အဲ့တော့ဆရာတို့ program ကိုရေးထည့်လိုက်ပါမယ် Microbit ထဲကိုအဲ့တော့တန်ဖိုးတွေစပေါ်နေတာကိုတွေ့ရပါလိမ့်မယ်အဲ့တော့တန်ဖိုးတွေကတန်လိုက်နဲ့တွေ့ရင်ပြောင်းသွားပါလိမ့်မယ်အဲ့တော့ဒီမှာစပြီးတော့ပြဿနာရှိတာကဒီတန်ဖိုးတွေကိုပြဖို့အတွက်ကစာလုံးနဲ့ scroll လုပ်ပြီးပြတဲ့ဟာကအရင်နှေးလွန်းတယ်အခုတွေ့ခဲ့တဲ့အတိုင်းပဲတိတ်ပြီးတော့အလုံးမဖြစ်ဘူးပို့ပြီးတော့ထိရောက်တဲ့နေရာဒီ data တွေကိုသာ real time အဆက်မပြတ်ဒီစကားတွေမှာမြင်သလိုမျိုး flow နဲ့ data တွေပြေးနေတာကိုမြင်ရမယ်ဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေလိမ့်မယ်အဲ့လို data ကိုဘယ်လိုနည်းနဲ့ပို့လို့ရမလဲ Microbit က data ကို LED နဲ့မပြဘဲနဲ့သူ့ကိုချိတ်ထားတဲ့ဒီ USB ကြိုးလေးကနေပဲကွန်ပျူတာကိုပြန်ပို့လို့ရအောင်ဘယ်လိုလုပ်မလဲဒါအရေးကြီးတဲ့အပိုင်းဖြစ်လာပြီ Microbit ဆိုတဲ့ကွန်ပျူတာလေးနဲ့ဆရာတို့ရဲ့ program ရေးတဲ့ကွန်ပျူတာလေးနှစ်ခုကြားကို data ကိုဒီကြိုးကနေပြီးတော့အပို့ယူဘယ်လိုလုပ်မလဲဒါလေးစဉ်းစားကြည့်အောင်အဲ့တော့အဲ့လိုလုပ်ဖို့အတွက်ဆိုရင် software တစ်ခုလိုတယ်အဲ့တော့spec fan electronics ဆိုတာရှိတယ်ဒီ Microbit နဲ့ Arduino ပစ္စည်းတွေဒါတွေကိုစမ်းသပ်နေတဲ့ဒီ education လုပ်နေတဲ့ဖွဲ့စည်းတစ်ခုအဲ့တော့အဲ့ဒီမှာသူတို့က QTEM ဆိုတဲ့ software လေးကိုညွှန်ထားတယ်QTEM ဆိုပြီးတော့ရှာလိုက်မယ်ဆိုလို့ရှိရင် site တွေအများကြီးပေါ်လာပြီမဲ့ဆရာ recommend ပေးချင်တာကတော့ spec fan ကသူပြောထားတဲ့QTEM ကိုပဲသွားသိချင်တယ်ဒီမှာ land.specfan.com ကဒီ address လေးကိုပဲသွားသိချင်တယ်အဲ့တော့အဲ့ဒီမှာသူက QTEM software ကို Windows အတွက်ကော Apple ကွန်ပျူတာတွေကျန်တဲ့ OS တွေအတွက်ပါသူကအကုန်စီစဉ်ထားပြီးတယ်အဲ့တော့ဒီမှာသူ3ပုံ3နည်းလေးတွေပြောထားမယ်ထင်တယ်download link ဒီမှာရှိမလားအဲ့တော့ QTEM ဆိုတဲ့ software လေးကို OS မျိုးစုံအတွက်ပေးထားတာကိုဒီမှာတွေ့ရတယ်သူ့ကို download လုပ်တဲ့ link လေးကိုဒီမှာ here ဆိုတဲ့နေရာလေးကို click ခေါက်လိုက်ရင်ထွက်လာလိမ့်မယ်ဒါဆိုလို့ရှိရင်ဒီ software ကိုရယူလို့ရပြီအဲ့တော့သူက freeware ဖြစ်တယ်ဒါကြောင့်မို့လို့လှူဒန်းခြင်းလှူဒန်းလို့ရတယ်download လုပ်တဲ့နေရာဘယ်မှာလဲဒီမှာ3နေရာပေးထားတယ်
window အတွက်ကို win ဆိုတဲ့နေရာကနေသွားပြီးတော့ယူမယ်အဲ့တော့ software လေးကစုစုပေါင်း19 MB ပဲရှိတယ်သူ့ကိုရယူလိုက်မယ် download ကြလာပြီဆိုလို့ရှိရင်အဲ့ download file လေးကိုသွားပြီးတော့ဖြည့်ရမယ်အဲ့တော့ခုန file လေးကိုညာ click နှိပ်ပြီးတော့ဆရာတော့ဒီမှာ 7zip ကို install လုပ်ထားတော့ 7zip နဲ့ extract လုပ်ပြီးတော့ဖြည့်လိုက်မယ်ဒါမှမဟုတ်ရှင် Windows ထဲမှာပါတဲ့ကောင်နဲ့ extract လုပ်လို့လည်းရတယ်ဆရာ recommend ပေးချင်တာတော့ 7zip software လေးကို install လုပ်ထားတာပို့ပြီးတော့အဆင်ပြေလိမ့်မယ်အဲ့တော့ extract လုပ်လိုက်လို့ရှိရင် Htut win ဆိုတဲ့ folder လေးပွင့်လာလိမ့်မယ်ဒီ software လေးကိုဒါ administrator အနေနဲ့ run လိုက်မယ်ဆိုလို့ရှိရင်အဲ့တော့ user account control ပေါ်လာရင် okay ပေးလိုက်ပါအဲ့တော့Htut software လေးပွင့်လာပါလိမ့်မယ်အဲ့ဒီမှာတော့တယ်တော့ okay ပဲပေးလိုက်ပါsoftware လေးပေါ်လာပါပြီဒီ software လေးမှာဆရာတို့ setting လေးတွေ option ထဲမှာသွားပေးရမယ်ထင်ပါတယ် option ထဲမှာတစ်ချက်ကြည့်အောင်အဲ့တော့ချိတ်တဲ့အချိန်မှာ Microbit နဲ့ချိတ်တဲ့အချိန်မှာ Microbit ကဒီမှာပေါ်နေဖို့လိုပါတယ်ဆရာကတော့ဒီမှာ program ရေးထားပြီးသားဆိုတော့ con 3မှာလာပေါ်နေတယ် con 1ဆိုတာကအသုံးလို့မရပါဘူးနောက်ပြီး baud rate ဆိုတာ data သွားတဲ့ speed ပါ data သွားတဲ့ speed က 115200 ဖြစ်ရပါမယ်115200 ဖြစ်ရပါမယ်ဒါဆိုရင်တော့သူကသုံးလို့ရပါပြီ setting လေးကိုလောတဲ့ခဏထားလိုက်ပါဦးမယ်ပြီးမှအသေးသေးပြန်ပြင်ပါမယ်ပထမဆုံးသူနဲ့သုံးလို့ရအောင်လို့ဆရာတို့ program ရေးပါမယ်ဒီ page တွေလည်းမလိုတော့ပါဘူးပြန်ပိတ်လိုက်ပါအဲ့တော့ဒီ data တွေကိုဆရာတို့ကကွန်ပျူတာကိုပေးဖို့ကျင်တယ်ဆိုလို့ရှိရင် serial ဆိုတာကိုသုံးရပါတယ်အဲ့ဒီမှာ serial communication လုပ်ဖို့အတွက် serial ကိုသုံးရမယ်အဲ့ serial နဲ့ခုဘက်ကကွန်ပျူတာတွေကဆရာတို့ software နဲ့အဲ့တော့ USB ကြိုးကတစ်ဆင့် data ပေးဖို့မှာဖြစ်တော့ကြောင်း serial redirect to USB ဆိုတဲ့ကောင်ကို on stack ထဲမှာထည့်ပေးရမယ်အဲ့တော့ on stack ကိုဆရာကဖယ်လိုက်တဲ့ on stack ကိုဒီကနေပြန်ယူလိုက်ဆက်စချင်းမှာ serial redirect to USB ကိုဆရာတို့ရွေးပေးထားလိုက်မယ်ဒါသူပြောပြထားတာတို့ serial တစ်ဆင့်ပို့မှာဒီ data ကိုအဲ့ဒါပြီးသွားလို့ရှိရင် serial တွေကပဲဆရာတို့ data ပို့ဖို့အတွက်ဆိုရင် serial write number ဆိုတဲ့ကောင်သုံးလို့ရတယ် write value number ဆိုတာသုံးလို့ရတယ်ဒီ write number ကိုအရင်သုံးပြမယ်အဲ့တော့ခုနကတိုင်းလို့ရတဲ့တန်ဖိုးလေးတွေကိုဆရာတို့တစ်ခါလေးကွန်ပျူတာစီကိုပို့မယ်ဒါပဲဒီနှစ်ကြောင်းပဲရေးရတာအဲ့ဆိုလို့ရှိရင် microbit ထဲကနေပြီးတော့ဒါကြီးကကွန်ပျူတာတွေကမဟုတ်ဘူးเนาะ microbit ထဲကနေပြီးတော့ကွန်ပျူတာကို data တွေလာနေမှာအဲ့လာနေမဲ့ data တွေကိုဆရာတို့ကဟိုဘက်က Htut software နဲ့ဖမ်းမှာလောတဲ့ microbit ထဲကိုရေးထည့်လိုက်ဒါဆိုလို့ရှိရင် microbit ထဲမှာဒီ program ဝင်သွားပြီးတော့ serial ပို့ရနေပြီးတော့သူက data တွေပို့နေလိမ့်မယ် data ပို့တယ်ဆိုတာသူကတကယ်တော့ဒီ microbit ပဲဖြစ်ဖြစ် controller ပဲဖြစ်ဖြစ် computer ပဲဖြစ်ဖြစ် digital device တွေအားလုံးအဖွင့်ပိတ်ပဲလုပ်တာ data တွေအားလုံးကအရမ်းမြန်တဲ့အဖွင့်ပိတ်တွေပဲဖြစ်တယ်တစ်ချိန်ကျရင်ဆရာဒီဟာကိုအသေးသေးပြန်ပြီးတော့ရှင်းပြပေးမယ် serial data ပို့တယ်ဆိုတဲ့ဟာကိုတော့ဆရာတို့ကသူ့ကို Htut နဲ့သူကပို့နေမှာသူဖတ်မဖတ်ပို့နေမှာဆရာတို့ကသာမယူလိုက်လို့ရှိရင် data တွေကပျောက်သွားမှာအဲ့တော့ data တွေမပျောက်အောင် setting တွေကသွားယူပေးရမယ် option တွေကိုခုနလိုပဲပြန်သွားမယ်ပို့က con 1မဟုတ်တဲ့ဒီမှာ con 3အဲ့ဒီပို့တွေကြည့်ရဲ့အချိန်မှာလည်းနည်းနည်းလေးတော့လိုတာပေါ့လောတယ်တော့ဘာပစ္စည်းမှချိန်မထားတဲ့အတွက်ကြောင့် con 1မဟုတ်ရင်တော့ con 3ဆိုတာသိချာနေပြီးလို့ရှိရင် speed baud rate ကို
ထည့်ပေးရမယ် 1.5200 မှတ်မှန်ရင် data မရဘူးအလုံးမဖြစ်ဘူး data အမှားတွေရလာလိမ့်မယ် okay ပေးလိုက်မယ်ပေးလိုက်ပြီးသူ့ချိတ်ရမယ်လှမ်းပြီးတော့ communication လုပ်ပြီဒီမှာ data တွေရနေပြီအဲ့တော့အဲ့လို data တွေရနေတယ်ဆိုတဲ့ဥစ္စာကဖတ်ရတာအရင်မလွယ်ဘူးပေါ့နော်အရင် data တွေ real time နဲ့ data တွေရနေကြည့်ရတော့ပျော်စရာကောင်းတယ်ဒါပေမဲ့တကယ်ဖတ်လို့ရတဲ့ data ဖြစ်အောင်ပြောင်းယူအောင်မယ်ဒီမှာရေးတဲ့ပုံစံလေးကို data ပို့တဲ့ပုံစံလေးကိုပြောင်းလိုက်ရအောင် number ရိုးရိုးမပို့ဘဲနဲ့ဘာ data ပို့တယ်ဆိုတဲ့စာကြောင်းလေးနဲ့ပို့ရင်ပိုကောင်းမယ်ထင်တယ်ဒါဆိုလို့ရှိရင်ဆရာတို့ဘာလုပ်လိုက်မလဲဆိုတော့ဒီမှာဆိုလို့ရှိရင် serial right value ဆိုတဲ့ကောင်လေးနဲ့ပို့ကြည့်လိုက် right value ကြတော့ဘယ်တန်မို့ဘယ်လောက်ပို့မယ်ဆိုပြီးတော့ပို့တာအဲ့တော့ဒီနေရာမှာဘာတန်မို့လဲဆိုတာပြောမယ်အဲ့တော့တန်လိုက်ရဲ့strength ပေါ့သူရဲ့ပြင်းအားပေါ့တန်လိုက်ကဘယ်လောက်အားပြင်းနေဆိုတဲ့ဟာကို data ပို့မယ်ပေါ့အဲ့တော့ဒီ data ကိုပို့လိုက်မယ်အခုအချိန်ထိ program ရေးမချင်းဒီကောင်ကဒါတွေသွားနေတာဒီ data တွေသွားနေတာ program ရေးထည့်လိုက်လို့ဝင်သွားရင်program ဝင်အလုံးမလုပ်တော့ဘူးစလာပြီဒီမှာတန်ဖိုးတွေစရလာပြီ34 35ဝန်းကျင်သွားနေတာကိုအခုရှင်းရှင်းလင်းလင်းမြင်နေရပြီဒါကတန်လိုက်နဲ့အဝေးရှိနေတဲ့အချိန်မှာတန်လိုက်ကိုတဖြည်းဖြည်းယူလာလိမ့်မယ်အဲ့ဒီခါကျရင်ဘာဖြစ်သွားလဲရှင်းကြည့်ရအောင်ဒီဘက်မှာ data ရှိမယ်ဒီဘက်မှာတော့တန်လိုက်နဲ့ဒီကောင်ရဲ့အကွာအဝေးရှိမယ်အဲ့တော့တဖြည်းဖြည်းချင်းတန်လိုက်ကိုသူ့အနားကိုယူလာလိုက်မယ်တိုးလာပြီတွေ့လား80 90တိုးလာပြီထောင်ထဲချီပြီးတော့တိုးလာပြီနောက်ဆုံးဘယ်လောက်ထိတိုးလဲဆိုရင်ဒါသူ့ရဲ့ဒီတန်လိုက်ရဲ့စွမ်းအားပဲတန်လိုက်တစ်ခုနဲ့တစ်ခုပြင်ရဘယ်လောက်လဲတိုင်းကျင်လို့ရှိရင်ဒီကောင်ကိုသုံးပြီးတော့တိုင်းလို့ရပါပြီနောက်တစ်ခုက Microbit ကိုကွန်ပျူတာနဲ့ချိတ်ဆက်ပြီး data ပို့လို့ရသွားပြီဒီကအရန်ဖို့တယ်အဲ့တော့ Microbit ကနေပြီးတော့ sensor တွေကိုအလှည့်ကျတိုင်းပြီးတော့ကွန်ပျူတာကိုပို့ပေးနိုင်တယ်ဆိုလို့ရှိရင်တော်တော်အသုံးဝင်တဲ့ sensing device တစ်ခုဖြစ်လာပြီဆရာတို့ program လေးကိုနည်းနည်းလေးပြင်ရေးအောင်တခြားဖို့တယ်တဲ့ data လေးတွေပါပို့ပြီးအောင်ဒီမှာဆိုလို့ရှိရင်ဒီကောင်ကတန်လိုက်ကိုပို့ပေးတယ်နောက်တစ်ခုကဆရာတို့အရင်တော့တိုင်းခဲ့တဲ့တန်ဖိုးတွေရှိတယ်ဥပမာ temperature ပို့မယ် temperature ကိုပို့မယ်အဲ့တော့ input ထဲက sensor တွေက value တွေအကုန်လုံးကိုအလှည့်ကျပို့ပေးနေလို့ရပြီဒါဆိုလို့ရှိရင်ဆရာတို့ဒီတန်ဖိုးတွေ real time သိနေရပြီအရင်တော့သေချာမမြင်ခဲ့ရတဲ့ value တွေအခုသေချာသိရပြီနောက်ဒီမှာ temperature value လေးကိုထည့်လိုက်ဒါဆိုရင် temperature လည်းရောက်သွားမယ်နောက်တစ်ခုကအလင်းပြင်းအားလေးတွေ light intensity ဒါဆိုရင်အလင်းပြင်းအားကိုလည်းကျွန်တော်တို့တိုင်းလို့ရပြီသူနဲ့တူအောင်လည်းပဲပေးလိုက်ပါမယ်အဲ့တော့တခြားကိုတိုင်းနေတဲ့ value တွေအကုန်လုံးကိုလည်းတိုင်းလို့ရပြီMicrobit ရဲ့တန်ဖိုးတွေကိုလည်းတိုင်းလို့ရပြီလောဆယ်တော့ထားလိုက်ပါတော့ဒီတန်ဖိုးလေးတွေကိုဆရာတို့ပို့ပေးအောင်အဲ့တော့သူ့တွေကို program ကြီးထည့်မယ်တို့တန်ဖိုးတွေကိုစောင့်ကြည့်မယ်အခုဆိုရင်ဒီမှာတန်ဖိုးတွေကိုတွေ့နေရပြီ temperature တန်ဖိုးအလင်းတန်ဖိုးတွေ့နေရပြီအဲ့တော့အလင်းတန်ဖိုးတွေကိုပြောင်းကြည့်လိုက်မယ်သူ့ကိုဖုန်းကမီးနဲ့ထိုးကြည့်လိုက်မယ်တဖြည်းဖြည်းချင်းအလင်းတန်ဖိုးတွေဘယ်လိုပြောင်းသွားလဲကြည့်အောင်အလင်းတန်ဖိုး focus လုပ်ပြီးကြည့်နေမယ်30ကျော်လောက်မှရှိနေမယ်200ကျော်သွားပြီ
အခုဆိုလို့ရှိရင်249လောက်မတက်ပြန်လျှော့လိုက်မယ်လျှော့သွားပြီအခုဆိုရင်အလင်းတန်ဖို့ပြန်လျော့သွားပြီအဲ့တော့ sensor တွေရဲ့ value တွေကိုဒီဒါတွေသုံးပြီးတော့အလွယ်တကူကြည့်လို့ရအဲ့တော့အရေးကြီးတဲ့ချက်ကဒီ software လေး download လုပ်ဖို့ရယ် software လေးကို setting ပေးတဲ့ဟာမှန်အောင်ပေးဖို့ရယ် Microbit ထဲမှာရေးတာလည်းမခက်ဘူးလွယ်လွယ်လေးပဲအဲ့တော့ဒီ code ကလေးတွေရယ် software ရယ်နော်ဒီ code ကလေးတွေရယ် software ရယ်အဲ့တော့ဒီ Microbit ကပုံကတော့အရေးမပါတော့ပါဘူးအဲ့တော့ code ကလေးကဒါလေးပဲနောက်ပြီးတော့ Htut software နဲ့Htut software လေးနဲ့ဒီ code ကလေးနဲ့တွဲပြီးတော့လုပ်တာနောက်ပိုင်းကျရင်ဒီကောင်ကိုသုံးမှာဖြစ်တဲ့အတွက်ကြောင့်ဒီသင်ခန်းစာကိုတော့အားလုံးကျွမ်းကျင်ဖို့လိုမယ်ဒါကြောင့်မို့လို့ဒီ exercise ကို answer ပေးမယ်အဲ့တော့ answer ပေးရဆိုတာကဒီဟာကိုဆရာစီပြန်တင်စရာမလိုဘူးဒီ data တွေရလာတယ်ဆိုတော့ screenshot လေးပဲပြန်တင်ပေးဖို့လိုတယ်ဒီလိုပုံလေးကိုယ့်ကိုစမ်းသပ်ပြီးတော့ဒီလို data တွေထွက်လာတဲ့ဟာကို screenshot ရိုက်ပြီးတော့ဆရာကို screenshot ပုံလေးပို့ပေးပါကဲဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်